အစေးလက်တာတွေကိုကြက်စရာမလိုပဲကိုရိုင်းရေးတဲ့အောင်လူရသည်ပြည့်ရမှာပြင်ဆင်ထားရမယ်အချက်လေးချက်ကိုမျှဝေပေးသွားမှာဖြစ်ပါတယ်။ကျောင်းသားတွေအနေနဲ့ဆရာမကအစေးလက်တာတွေရေးခိုင်းမှုဆိုရင်ဘယ်လိုရေးရမလဲဆိုတဲ့အခက်အခဲကိုကြုံတွေ့ရပါတယ်။ရေးရမယ်ရေးပုံရေးနည်းလည်းမသိဘူးဘယ်ကနေစရမလဲဆိုတာလည်းမသိဘူး။ဒီစာပုဒ်စာတွေကိုအများကြီးကြက်ကြရတယ်အကြောင်းမလိုအပ်ဖက်အချိန်တွေကုန်ကြရတယ်ပြင်လဲပြင်ပန်းကြရတယ်။ဒီလိုအခက်အခဲတွေမကြုံရအောင်လူရသည်ပြည့်ရမှာပြင်ဆင်ထားရမယ်အချက်လေးချက်ကိုဒီဗီဒီယိုမှာမျှဝေပေးသွားမှာဖြစ်ပါတယ်။ဒီအချက်တွေမပြောခင်ဘာလို့အစေးလက်တာတွေမရေးတတ်ကြတာလဲအဲ့ဒါကတော့ဝါကြတွေဘယ်လိုတိဆောက်ရမလဲဆိုတာကိုမသိလို့ပါဝါကြတွေတိဆောက်တတ်ဖို့ဆိုရင် parrot speech တွေနားလည်ရမယ်အဲ့မှာရှိတဲ့စကားလုံးတွေဘယ်နှမှာထားရမလဲဆိုတာကိုနားလည်ရမှာဖြစ်ပါတယ်နံပါတ်1အချက်နဲ့ English grammar ကိုလေ့လာဖြစ်ပါတယ်နံပါတ်2အချက်ကတော့အကုန်လုံးနားလည်နေအောင်မှာစကားလုံးမသိရင်ဘာမှရေးလို့ရမှာမဟုတ်ပါဘူးဒါကြောင့် vocabulary ကျွယ်ဝအောင်လုပ်ရပါမယ် vocabulary တွေကိုဘယ်လိုကျွယ်ဝအောင်လုပ်မလဲဆိုရင် reading ဆိုတဲ့စာဖတ်ခြင်းပိုင်းကနေကျွယ်ဝအောင်လေ့ကျင့်ရမှာဖြစ်ပါတယ်vocabulary တွေကိုဒီတိုင်းတစ်လုံးချင်းစီလုံးကောက်ချက်တာကခဏလေးနဲ့မေးတတ်ပါတယ်။စာပိုက်လေးတွေစာကြောင်းလေးတွေနဲ့တွဲပြီးတော့မှတ်တယ်ဆိုရင်အမြဲတမ်းကြာစီစွမ်းမြင့်စွာမှတ်မိပါတယ်။ဒါကြောင့် reading နဲ့တဆင့် vocabulary ကိုလေ့လာဖို့အကြံပြုတိုက်တွန်းပါတယ်။နံပါတ်3အချက်ကတော့ stack small ဆိုတဲ့အတိုင်းဝါကြတစ်သေးလေးတူတူလေးတွေကနေစပြီးတော့လေ့ကျင့်မှာဒါပေမဲ့အခုလေ့ကျင့်လိုက်ရက်ထားလိုက်တော့မရပါဘူးပုံမှန်လေ့ကျင့်ရမှာဖြစ်ပါတယ်နံပါတ်4အချက်ကတော့မိမိရေးသားထားတဲ့စာလေးတွေကိုဆရာမစီမှာတွားပြီးတော့မှန်လားမှားလားဆိုတဲ့အခါကိုအကြံပြုချက်တွေရယူဖို့တိုက်တွန်းပါတယ်Unit English Training နေပြည်တော်မှာအစေးလက်တာအတွက်ကိုပဲ2024 March လမှာဖွင့်လှစ်တဲ့သင်တန်း3မျိုးရှိပါတယ်ပထမသင်တန်းကတော့ Basic English Grammar သင်တန်းဖြစ်ပါတယ်ဒီသင်တန်းမှာ parrot speech တွေကိုအကြောင်းကိုပြောပြပေးမယ် sentence structure တွေအကြောင်းကိုသင်ကြားပို့ချပေးမှာဖြစ်ပါတယ်နောက်သင်တန်းတစ်ခုကတော့ English Reading နဲ့ Vocabulary သင်တန်းပဲဖြစ်ပါတယ်ဒီသင်တန်းမှာကျတော့စကားလုံးလေးတွေကိုလွယ်လွယ်ကူကူနဲ့မှတ်မိနိုင်အောင်အသုံးများတဲ့စကားလုံးတွေကိုပဲစုစည်းပြီးတော့ Vocabulary သင်တန်းအနေနဲ့ video တွဲဖက်ပြီးတော့သင်ကြားပို့ချပေးသွားမှာဖြစ်ပါတယ်နောက်သင်တန်းတစ်ခုကတော့အရေးကြီးတဲ့ English Writing Level 1သင်တန်းပဲဖြစ်ပါတယ်ဒီသင်တန်းမှာဆိုရင်မိမိက parrot speech တွေလည်းနားလည်ပြီး sentence တိစောက်ပုံတွေလည်းသဘောပေါက်တယ်နောက်တစ်ခုကကျတော့ vocabulary လေးလည်းတည်တဲ့လောက်သိနေပြီဆိုရင်ဝါကြလေးတွေကိုတိစောက်ပြီးတော့ essay letter ကိုဘယ်လိုရေးမလဲဆိုတဲ့အခါကိုသင်ကြားပေးမယ်သင်တန်းပဲဖြစ်ပါတယ် practice တွေလည်းလုပ်ရမယ်နောက်တစ်ခုကကျောင်းသားရေးသားပေးတဲ့ပုံမှာဆရာမအနေနဲ့လည်းပြန်ပြီးတော့စစ်မယ်အကြံပြုချက်တွေပေးသွားမယ်သင်တန်းလည်းဖြစ်ပါတယ်ဒါကတော့ဒီသင်တန်း3ခုစတင်မဲ့နေ့ရဲ့အချိန်နဲ့သင်တန်းနှုန်းထားတွေပဲဖြစ်ပါတယ်ဒီသင်တန်းနဲ့ပတ်သက်ပြီးတော့အသေးသေးသိရှိလို့လဲဆိုရင် Unit English Training Facebook page မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ဖုန်းနံပါတ်3994256488ကိုလည်းဆက်သွယ်ဆောင်စမ်းမေးမြန်းနိုင်ပါတယ်